mingla ba jumaro 2021 january tayan ne ya ni 21 yan ni ma phaya ye nok kubat daw go atu dwa khan yu bo atwa atin no anine pyin sin tha de season le takhu shi ba de ai ya ga ro sia zol lin aw ye sia ma renu ye sia joshua ye juma ye le yauk yi ta tha de renew your mind with holy spirit tan shin no win yan no ne sain na long pyin sin chin so de sa au ကျမတို့ ပြင်ဆင်ထားတာ ဖြစ်ပါတယ် ဒီစာအုပ်ဟာ ဖျားသခင်ရဲ့ 2021 နဲ့ ပတ်သက်ပြီး ဖျားစကားပြောမယ့်အရာတွေ ဖျားရဲ့ နှုတ်ကပတ်တော် ဖျားသခင်ရဲ့ ဖွင့်ပြခြင်းတွေ ကိုယ့်ရဲ့ စိတ်နှလုံးကို တန်ရှင်သော ဝိညာဉ်တော် နဲ့ အတူ ပြင်ဆင်ခြင်းတွေ ဘယ်လိုမျိုးလုပ်ရမလဲ ဘာတွေကို အဓိကထားပြီးတော့ ဒီနှစ်မှာ စာငတ်ရမလဲ ဘာတွေက ကျွန်တော် ကျမတို့ရဲ့ နှလုံးသားထဲမှာ နေရာ ပေးသင့်လဲ မပေးသင့်ဘူးလဲ ဘယ်လိုမျိုးနှလုံးသားနဲ့ စက္ကပ် အနံပြီးတော့ လုံဆောင်ရမလဲ ဆိုတဲ့ အကြောင်းအရာတွေ နှစ်သက်နဲ့ ပတ်သက်ပြီး စက္ကပ် အနံဖို့ရန် အထောက်အကူပြုမယ် devotional စာအုပ်ဖြစ်ပါတယ် အဲ့တော့ ဒီစာအုပ်ကို ကျမတို့ DUMCA Facebook page ကနေတော့လကောင် Miracle Maker Facebook page ဆရာဇော်လင်းအောင်ရဲ့ Facebook page ဆရာမ Renu ဆရာ Joshua ကျမတို့ရဲ့ Facebook page တွေကနေပြီးတော့ download ရယူလို့ ရနိုင်ပါတယ် ဆိုတဲ့ အကြောင်းကို ပြောပြချင်တယ် ဒီအပြင် ကျမအားပေးချင်တဲ့အရာကတော့ မိမိတို့ disciple group တွေ cell group တွေ ရှိရင်လဲ နေ့စဉ်ဆွေးနွေးလို့ရတဲ့ မိခွန်းတွေ အထဲမှာပါပါတယ် เนาะ နေ့စဉ် ကျမတို့ချင်းချင်းပြန်ပြီးတော့လဲ discuss လုပ်ပါ အချင်းချင်းလဲပြန်ပြီးတော့ဆွေးနွေးကြပါ အဲ့ဒီခါမှာမိတ်ဆွေရဲ့အသက်တာမှာပို့ပြီးဝိညာဉ်ရရမှာလဲ တိုးတက်လာမယ် အတူတကွ ကျမတို့ဒီနှစ်သက်မှာဖျားသခင်ထံမှာ စက္ကပ် အနံရင်း တွားရအောင်လို့အားပေးချင်တာဖြစ်တယ် အဲ့ဒီပြင် ကျမတို့မနက်တိုင်းမှာလဲ devotional assistant ကျမတို့ရှိသွားမှာဖြစ်ပါတယ် အဲ့တော့ ကျမတို့မလေးရှားနိုင်မနက် 10 နာရီတိုင်းမှာ DUMC page ကနေရော ကျမတို့ devotional သွင်းသွားမှာဖြစ်ပါတယ် အဲ့တော့ ဒီအရာကိုလဲ ကြည့်ရှုပြီးတော့ပါဝင်ပါလို့အရောက်ချင်းစီတိုင်းကိုအားပေးခြင်းနဲ့ နေ့ရက်အလိုက်စာအုပ်မှာရေးသားထားတဲ့ဆရာဆရာမတွေက video အားဖြင့်ပြန်ပြီးတော့လဲနှုတ်ကပတ်တော့ထိုနေ့ရက်မှာဝင်ခသွားမှာဖြစ်တယ် အဲ့တော့ဒီ season မှာ renew your mind တဲ့အတွေးခေါ်ကိုပြန်လဲပြီးတော့အသက်ပြုတ်ပြန်လိုက်ပါလို့အားလုံးကိုပြောပြချင်ပါတယ်အရောက်ချင်းစီတိုင်းပါဝင်ဖို့ရန်အတွက်အထူးပဲဖိတ်ခေါ်လိုပါတယ်ဘုရားသခင်အရောက်ချင်းစီတိုင်းကိုကောင်းချီးပေးပါစေ